မင်္ဂလာပါရှင်။မန္တလေးခေတ်ကနေပြီးတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။မြန်မာဒီမိုကရေစီရေးကိုအားပေးဖို့အမေရိကန်ပြည်အောင်စုပြဋ္ဌာန်းထားတဲ့ဘာမအပ်ဥပဒေဟာမြန်မာနိုင်ငံကိုဖျက်ဆီးဖို့ဖြစ်တယ်လို့စစ်ကောင်စီကဆွဆွဲလိုက်ပါရယ်။ပြည်တွင်းသတင်းဌာနတစ်ခုနဲ့တည်ထက်မေးမြန်းခန်းတစ်ခုမှာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းတုံးကအခုလိုပြောလိုက်တာဖြစ်ပါရယ်။ဘာမအပ်အရမြန်မာနိုင်ငံကိုပတ်စံပေးပြီးဖျက်ဖို့ပေါ့ဗျာ။အမေရိကန်ဒေါ်လာ120သန်းကူညီထောက်ပံ့တယ်။ကူညီထောက်ပံ့တဲ့နေရာမှာလဲထိုင်းနိုင်ငံဘက်ကနေတဆင့်အိန္ဒိယနိုင်ငံဘက်ကနေတဆင့်ကူညီထောက်ပံ့မယ်ဆိုတဲ့ဟာကလည်းတွေးပြီးဖြစ်ပါရယ်။အမေရိကန်နိုင်ငံသားရဲ့အတိုင်ပင်ခံဒီရက်တော်လတ်နဲ့ K3C တိုင်းသား၄ဘွဲ့နဲ့တွေ့ဆုံခဲ့ပြီးတော့ K3C နဲ့ပြည်သူ့ကာကွယ်လက်နက်ကိုင် PDF ကြားကာလာအမျိုးသားညညရဲ့အစိုးရ NUG အဖွဲ့တွေပူးပေါင်းနိုင်မှုလုပ်ခဲ့တယ်လို့လည်းဗိုလ်ချုပ်ဆောင်မင်းထုတ်ကဆွဆွဲပြောဆိုကြပါရယ်။K3C ဆိုတာကတော့စစ်တပ်ကိုတိုက်ခိုက်နေတဲ့ကချင်လွတ်မြောက်ရေးတပ်တော် KIA, K မျိုးသားစီယုံ KNU, K မျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့ဖြစ်ပါတယ်။ဒီလေးဘက်နဲ့ပြီးခဲ့တဲ့ match လ28ရက်နေ့ကတွစ်ဆောင်ဆွေးနွေးခဲ့ကြောင်းအမေရိကန်နိုင်ငံသားရဲ့တိုင်ပင်ခံဒီရက်ချော်လက်ကသူရဲ့ H လူမှုကွန်ရက်မှာထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံမှာ Federal Democracy စနစ်ဖော်ဆောင်ရေးအတွက်ရိုးရိုးချင်ချင်စူးစမ်းနေရကြတဲ့ K3C ဖွဲ့နဲ့တွစ်ဆောင်ခဲ့တယ်လို့တိုင်ပင်ခံဒီရက်ချော်လက်ကရေးသားဖော်ပြခဲ့တာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မြောက်ရီမြို့ကို KNLA PDF ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ကိစ္စမှာလည်းကမ္ဘာတဝန်းပြည်ပခရီအဆုံးသက်ရေး American ခြေဆိုင် American ပြည်ထောင်စုငြိမ်းချမ်းရေး Institute USIP နောက်ကွယ်ကပါဝင်ခဲ့တယ်လို့ဒီမေးမြန်းကမ်းမှာဆွဆွဲပြောဆိုထားပါတယ်။တိုင်းဒေသလက်နက်ကိုင်ဖွဲ့တွေကလက်နက်ကိုင်ပြီးတော့တပုံထနေတဲ့ဖွဲ့တွေဖြစ်တယ်လို့ပြည်တွင်းသတင်းဌာနတစ်ခုနဲ့မေးမြန်းကမ်းမှာဗိုလ်ချုပ်ဆောင်မင်းထွန်းကညွှန်းပြောဆိုခဲ့ပါတယ်။ American မှာပြဋ္ဌာန်းခဲ့တဲ့ဘာမအပ်ဥပဒေအရ2024ခုနှစ်တွင်မြန်မာနိုင်ငံလူမှုစီးပွားဖွံ့ဖြိုးရေးအတွက် American ဆိုရကဒေါ်လာ120သန်းပေးဖို့ရထားတာမှာလူသားချင်းစာနာတဲ့အကူအညီတွေစစ်ပွဲပြည်ပခရတွေကြောင့်ဘေးဒုက္ခရောက်နေသူတွေမြန်မာနိုင်ငံကတိုင်းဒေသလက်နက်ကိုင်ဖွဲ့တွေပြည်သူ့ကာကွယ် PDF တပ်တွေနဲ့ဒီမိုကရေစီအရေးလှုပ်ရှားတဲ့ဖွဲ့တွေကိုကျွမ်းကျင်မှုပိုင်းနဲ့လက်နက်မဟုတ်တဲ့အကူအညီတွေပေးတော့မှာဖြစ်ပါတယ်ဆလပီတင်ဆက်ပေးခြင်းတဲ့တရင်အကြောင်းအရာကတော့ရွှေဘုံမြို့စာခတာရှင်နဲ့ကြောင်မြောင်မြို့ခမရစနစ်တရင်တို့ကိုဒရုန်းနဲ့ပုံကျတိုက်ခိုက်မှုစစ်သား3ဦးသေဆုံးစကိုင်းတိုင်းရွှေဘုံမြို့နယ်မှာရှိတဲ့စကတာရှင်နဲ့ခမာစနစ်တရင်တို့ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရာကျမ်းမက်စစ်သား3ဦးသေဆုံးခဲ့ကြောင်းမတထောင်တကောင်ပေါ်ဒီပင်းအဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်ဧပြီလ25ရက်ညနေ 9:30 ချိန်ကရွှေဘုံမြို့နယ်မှာရှိတဲ့အကျမ်းမက်စစ်ကောင်စီရဲ့စကတာရှင်တရင်ကိုဒရုန်းနဲ့ပုံသီးငါးလုံးကျဲချတိုက်ခိုက်ခဲ့ရာပြင်းမနေအောင်ထိမှန်ပေါက်ကွဲခဲ့ပြီးကျမ်းမက်စစ်သား9ဦးသေဆုံးကအများပြတရားရရှိခဲ့ကြောင်းအလားတူကြောင်မြောင်းမြို့ခမရစနစ်အထိုင်တရင်ကိုဒရုန်းနဲ့ပုံသီးလေးလုံးကျဲချတိုက်ခိုက်ရာကျမ်းမက်စစ်သား2ဦးသေဆုံးပြီးအများပြတရားရရှိခဲ့ကြောင်းသိရပါတယ်စကတိုက်ရှိဆိုတာကရွှေဘုံမြို့ရဲ့အကြီးဆုံးတပ်ဖြစ်ပါတယ်ပြီးတော့ခမရစနစ်ဆိုတာကလည်းကြောင်မြောင်းမြို့ရဲ့အကြီးဆုံးတပ်ပါအခုကြားတဲ့နေရာနဲ့နေရာကဘယ်ဒရုန်းသမားမှတစ်ကြိမ်မှပုံသီးမချတဲ့နေရာဖြစ်ပါတယ်လို့မတထောင်တကောင်ပေါ်ဒီပင်းအဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်အဆိုပါတိုက်ခိုက်မှုကိုရွှေဘုံခရိုင်ပါကာဖဒရုန်းတပ်ဖွဲ့မတထောင်တကောင်ပေါ်ဒီပင်းအဖွဲ့ရှာထူဝော်နီးပညာတပ်ဖွဲ့ Team 6 Drone for Justice DFJ အဖွဲ့ရောင်နီရွှေဘုံအဖွဲ့ YEU Freedom Commandos YFC အဖွဲ့ဝင်းပလွေအဖွဲ့ရေဦးကြောင်လက်တဲ့အဖွဲ့ဝက်လက်တကိုးရှင်ဖွဲ့ဝက်လက်ကိုတော်ကြားဖွဲ့ဝက်လက်နေစီမချပူပြန်လောဝက်လက်နဲ့ရွှေဘုခဲအမှန်ငါတရင်တို့ပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ကျမ်းမက်စစ်သားတွေဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ကတ်ခဲ့တော့လဲပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေတိအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါရှင်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အမ်မရှိရဲ့တောင်းဟင်းတောင်စစ်ကောင်စီပြောကိုအေးအေးသိမ့်ပိုင်ရခိုင်ပြည်နယ်အမ်မြို့မှာရှိတဲ့နောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးတောင်းဟင်းတောင်စစ်ကောင်စီပြောကုံကိုအရခတက်တော်အေးကသိမ့်ပိုင်လိုက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေအများပြတင်ဆောင်ထိခိုက်မှုတွေဟာစစ်တုပ်ပန်းတွေလည်းဖမ်းမိကြောင်းသတင်းရရှိပါရယ်။တောင်းရင်တောင်ပြောကိုတက်တော်ကရောက်ပါပြီ။လာနေချီတိုက်ခဲ့ရတာပါ။တုပ်ပန်းတွေလည်းရထားတယ်လို့သိရပါရယ်လို့အေအေနဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောပါရယ်။အမ်မြွနယ်ကစုကိုင်းကျောင်းအနီးမှာရှိတဲ့တောင်းရင်တောင်မှာခြေချထားတဲ့တောင်းရင်တောင်ပြောတက်စကန်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလလာဆန်ပိုင်းကစတင်ပြီးအေကတိုက်ခိုက်ခဲ့တဲ့ဖေဖော်ဝါရီ session နေ့ညမှာတော့စစ်ကောင်စီကစကန်ကိုကိုရိုင်းမီရှိုးကထွက်ပြေးသွားခဲ့ကြတယ်လို့စကန်တွင်မိလောင်နေတဲ့ရုပ်သံမတန်တဲ့သူအေကထုတ်ပြန်ခဲ့ပါတယ်။သို့တော်တော့ရန်နေငယ်ကြမှာစစ်ကောင်စီကပြန်လည်တဆွဲခဲ့ပြီးတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။အဲနောက်ပြီးခဲ့တဲ့ဧပြီလ25ရက်နေ့ကသိမ်းယူလိုက်ခြင်းဖြစ်ကြောင်းအေနဲ့နီးစပ်တဲ့သတင်းရင်းမြစ်ကပြောတော့လဲအေကတရားဝင်သတင်းမထုတ်ပြန်သေးပါဘူး။လူမှုကွန်ရက်မှာမြင်တွေ့နေရတဲ့ရုပ်သံဖိုင်မှာတော့စစ်ကောင်စီကခိုင်မာပြုလုပ်ထားတဲ့ဘန်ကာတွင်းမှာစစ်တပ်မိသားစုဝင်အမျိုးသမီးတွေကလေးငယ်တွေထွက်လာနေပြီးအေအေတပ်ဖွဲ့ဝင်တွေကထိန်းချုပ်ခေါ်ဆောင်နေတာကိုတွေ့ရပါတယ်။ပြည်ဟာကုန်းကိုဆုံးရှုံးသွားတဲ့စစ်ကောင်စီတပ်ကတိုင်းစစ်ဌာနချုပ်အခြေစိုက်ထားတဲ့အမ်မြွနယ်ရှိအနောက်ပိုင်းတိုင်းစစ်ဌာနချုပ်
ခမရ303ခမရ309စောက်လုံရေးအင်ဂျင်နီယာကြီးတက်တရားနေပြီးလက်နက်ကြီးတွေပြစ်ခတ်နေကြောင်းသတင်းရရှိပါရယ်ပြူဟာကရနေပြီးထွက်ပြေးတာတွေကိုလိုက်ရှင်းလိုက်ဖမ်းနေတယ်လက်နက်မချရင်တော့တက်တော်ကပြောသလိုလုပ်မှာလို့အမ်မြိုဒေသခံတူကပြောပါရယ်အမ်မြိုမှာစခန်းတွေတိုက်ခိုက်ခံရပါကဒရုန်းဘုံအနေနဲ့ခံနိုင်ရင်ရှိအောင်ဘုံကိုကျင်းတဲ့အခိုင်မာတိစောက်ရန်ယခုအနာပေးကန်ထားတဲ့နောက်ပိုင်တိုင်းစစ်တာနာချုပ်တိုင်းမူဘုံမှုချုပ်ထင်းလက်ဦးကပြီးခဲ့တဲ့ဖေဖော်ဝါရီလတွင်ညွှန်ကြားခဲ့ပါရယ်သို့တော်ရရခိုင်မာထိနာနေတဲ့စစ်ကောင်စီတပ်ကမက်ရှလာတတိယပတ်လာတဲ့မှာဘုံချုပ်ထင်းလက်ဦးကိုရာထူးကဖယ်ရှားလိုက်ပြီးဘုံမှုချုပ်ကြော်စာဦးကိုအစာထိုးခဲ့ပါရယ်ယခုကတော့စစ်ကောင်စီနဲ့အေကအမ်မြုံနယ်ပြင်တန်တွဲတောင်ကုတ်ဘူးတီတောင်မောင်တော်မြို့နယ်တို့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်ရန်အရှိန်မြှင့်ထိုးစစ်ဆင်တိုက်ခိုက်နေပြီးတော့ထို့တော်တွင်ဘူးတီတောင်မြို့နယ်နဲ့မောင်တော်မြို့နယ်တို့မှာအပိလ26ရက်ကစပြီးည9နာရီကနနက်6နာရီချိန်တွင်ညမထွက်အမိကိုအေကထုတ်ပြန်ထားခဲ့ပါရယ်စစ်ကောင်စီလက်အောက်ခံလူမှုကွန်ရက်စာမျက်နှာတွေမှာအန်ဘူးတီတောင်မောင်တော်မြို့နယ်တို့မှာတိုက်ပွဲတွေပြင်းထန်နေကြောင်းစစ်ကူပင်ရဲ့လေကြောင်းကညအပြင်းထန်တိုက်ခိုက်ရန်တိုက်တွန်းရေးသားနေကြပါရယ်နောက်ထပ်ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တရင်အကြောင်းအရာကတော့ကော်ဘင်စကန်ရှိစစ်ကောင်စီတပ်များလူနေအိမ်ဖောက်ထွင်းဝင်ရောက်ဆိုင်ကနဲ့ဗိုလ်ရန်ပစ္စည်းယူဆောင်ကေမျိုးသားစရောက်ခဲနူတက်မာ6နယ်မြေကော့ပင်းရွာမှာစစ်ကောင်စီတပ်ဖွဲ့တွေပြန်လည်ဝင်ရောက်လာပြီးလူနေအိမ်တချို့ဖောက်ထွင်းပြီးတော့ဗိုလ်တပ်ပစ္စည်းတွေနဲ့ဒေသခံပြည်သူတွေပိုင်ဆိုင်တဲ့ဆိုင်ကယ်တွေယူဆောင်လာတွေ့ရှိနေတယ်လို့နယ်မြေကတဲ့ရင်းမြစ်ထံကသိရပါဗျ။ကော့ပင်းတပ်စခန်းအနီးနားကအိမ်တွေကိုစစ်ကောင်စီတပ်ဖွဲ့ကဖောက်ထွင်းဝင်ရောက်ပြီးပြည်သူပိုင်ဆိုင်ကယ်နဲ့အဖိုးတန်အိမ်တွေပစ္စည်းတွေယူသွားတယ်လို့ကော့ပင်းရွာကစစ်ပေးဆောင်တို့ကပြောပါဗျ။ကော်ဘရော့မှာရှိတဲ့စစ်ကောင်စီတပ်စခန်းကိုဧပြီလ25ရက်နေ့မှာစစ်ကောင်စီတပ်တွေကပြန်လည်ဝင်ရောက်လာတာဖြစ်တယ်လို့တော်လိုင်းသတင်းရှင်းမြစ်ကပြောပါရယ်။ကင်ပီနယ်ကော့ကရိတ်မြို့နယ်ကော်ဘင်းရွာတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေအလုံးကြီးဝင်ရောက်လာတာကြောင့်ဒေသခံရွာသားတွေကဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါရယ်။တော်လိုင်းပူပေါင်းတပ်ဖွဲ့တွေတိမ်ပိုက်ထားတဲ့ကော်ဘင်းရဲစခန်းရှိရာကော်ဘင်းကျွော်ရဲကိုတော့ဧပြီလ25ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်ရာနဲ့ချီဝင်ရောက်လာခဲ့ပြီးဒေသခံအမျိုးသားတွေကိုဖမ်းဆီးနှိပ်စက်တာတွေလုပ်ခဲ့ပြီးတော့လက်နေကြီးတွေရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်ခဲ့တယ်လို့သတင်းရရှိပါရရှင်။နောက်ထပ်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ကျောင်းသားလက်ရုံတက်တော်၃နှစ်ပြည့်တက်တော်နေ့အခမ်းအနားကျင်းပကျောင်းသားလက်ရုံတက်တော်ဗဟုဌာနချုပ်နဲ့တက်တော်ရဲ့စေတေသာတီတီမှကျောင်းသားလက်ရုံတက်တော်၃နှစ်ပြည့်တက်တော်နေ့အခမ်းအနားကိုကျင်းပခဲ့ကြောင်းသိရပါရယ်။အဆိုပါခမ်းအနားမှာတက်တော်နေ့ဂုဏ်ပြုဆေးကြောင်းကစေရေးပြခွင့်တွင်ချီတက်အလေးပြုခြင်းမိခင်တမကခွတ်တောင်းအလန်တော်နဲ့တက်တော်ရဲ့အလန်တော်ကိုအလေးပြုခြင်းကြဆုံးလေပြီးတော့အာဇာနည်ရဲဘော်ပေါင်းအလေးပြုခြင်းတာကာတာမြာရန်ကုန်ကျောင်းသားလက်ရုံတက်တော်တက်မတော်နေထုတ်ပြန်ချက်အားဖတ်ကြားခြင်းကျောင်းသားလက်ရုံတက်တော်တက်တော်နေဗဟုကော်မတီထုတ်ပြန်ကြေညာချက်ကိုဖတ်ကြားခြင်းကျောင်းသားလက်ရုံတက်တော်စေဦးစီးချုပ်ကမိန့်ခွန်းပြောကြားခြင်းနဲ့တက်တော်နေကိုပေးပို့တဲ့ဂုဏ်ပြုသံဝင်လာများဖတ်ကြားခြင်းပြုလုပ်ခဲ့ကြောင်းသိရှိရပါတယ်ရှင်။ဒီမျှတော့ဒီမှာပဲခေတ္တရနာပါမယ်ဆက်လက်ပြီးတော့မှာတရင်ထူးတွေကိုတင်ဆက်သွားမှာမို့စောင့်မျှော်အားပေးကြပါအောင်ရှင်။